တာပါ Dennis Vlog ကနေကြိုဆိုပါတယ်အဲ့တော့ကျွန်တော်ဒီနေ့မှာတော့ဟိုပါနော် Wembley Park မှာလုပ်မဲ့ဒီ Patriotism Underground Car Meet ခေါ်မလား Car Show ခေါ်မလားဆိုတော့ကျွန်တော်အဲ့ဒီကိုသွားမှာဖြစ်ပါတယ်ဆိုတော့အဲ့ဒီကိုဘာလို့သွားလဲဆိုတော့တို့ကဒီနေ့မှာဆိုရင်ဒီကားတွေအများကြီး showcase လုပ်ထားမယ်ပေါ့နော်တို့ပြောတော့100ကျော်မယ်လို့ပြောတယ်ဒီကားမျိုးစားတွေထဲမှာဆိုရင်လည်းဒီ hyper car နေ hyper car တွေ super car တွေ JDM နေပြီးတော့ retro တွေဒါပြီးတဲ့ခါကျတော့ဒီ classic တွေပေါ့နော်ဒါပြီးတော့ဒီ American Muscle တွေစုံပါမယ်လို့ပြောပါတယ်ဆိုတော့ကျွန်တော်ဒီနေ့အဲ့ဒီကိုသွားပြီးတော့သွားကြည့်မှာပါပြီးတော့ဒီက influencer တွေလည်းအများကြီးလာမယ်လို့ပြောပါတယ်ဆိုတော့လိုက်ခဲ့ကြပါကျွန်တော်နဲ့သူသွားကြည့်ပါမယ်โอเคကျွန်တော်ဒီနားမှာတိုင်ပတ်နေပါပြီဘယ်နားကနေသွားရမလဲမသိဘူးခုနကားရင်တော့လိုက်သွားတယ်ဒီကားတွေကဒီစဝိုင်းပုံကြီးပြန်ပတ်သွားတော့ကျွန်တော်နောက်ဘက်ပြန်လှည့်လာပါတော့နားနေသွားမယ်မယ်မသိဘူးဖြစ်နေပါတယ်โอเคနောက်ဆုံးတော့ဟုတ်ပါတယ်ဒီနားနေသွားမှာပါသူတို့ပေါ်ပေးနေပါတယ်ရှေ့ရတော့ဘာကားလေးလည်းမသိဘူး S15 လေးထင်တာပဲဟုတ်တာပေါ့ S15 လေးပြOkay. Damn. That's 15 Liberty Walk near Assassin. Okay,ကျွန်တော်ထင်တယ်မှာ auto finance လည်းရှိမယ်ထင်ပါတယ်နော် auto finance လိုကိုလေးပါတယ် and maybe this is auto finance show ကထင်တာနော် okay နောက်ဆုံးတော့ဒီမှာလက်မှတ်စစ်တဲ့နေရာရောက်ပါပြီလူတွေအများကြီးပါပဲအဲကျွန်တော်ဒီမှာတန်းစီရမှာပါ okay finally ကျွန်တော်နောက်ဆုံးတော့ရောက်ပါပြီဆိုတော့ okay ဒီဘက်မှာ BMW တွေအများကြီးရှိတယ်အဲဒီဘက်မှာ JDM တွေရှိတယ်ဟိုမှာ NSX ရှိတယ်32ရှိတယ်ဒီမှာ Evo ရှိတယ် okay ဟိုဘက်မှာလည်းအများကြီးပဲပေါ့နော် okay ကျွန်တော်ဒီဘက်ကိုယဉ်ကြည့်မယ်ဒီကောင်ကဒါ American low rider ပေါ့နော်ခုံတဲ့ကားတွေ hydraulic နဲ့California ဘက်က culture ဖြစ်ပါတယ် okay ဒီမှာ Supra ရှိတယ်ဒီမှာ i7 ရှိတယ် okay ဒီမှာကကြတော့ဟိုကောင်ပါလေ Huracan ကိုဟိုကပန်းရအောင်ခရမ်းရအောင်6ကတ်တာဆောင်းလာပါတယ်အဲ့ဒီက Warnish Media မှာမြင်ပွေးထင်တာပဲဒီကောင် Yeah ဒီဆုံးနဲ့အဝရန်ကြီးရွှေရောင်နေနဲ့နားရထားပါနေWinter Huracan ဖြစ်ပါတယ်ဟိုရဲ့မိုက်ပါတယ်လည်းရွှေအောင်ဒါတော့ဒီချမ်းနေရင်ဖြစ်ပါတယ်ဒီရင်ကားပါတွေလည်းသူရွှေအောင်နဲ့ပြန်လုပ်ထားတယ်သင်္ကန်းတော့သိမမြင်ရOkay ဒီမှာကျတော့ Fair Lady 350B Rocket Bunny နဲ့ Assassin လောကဒီ fitment ကိုကြည့်ဆောင်းမိုင်းBMW ဒီကောင်တော့သိမလား BMW M4 မှာ convertible ဒီဘက်ကတော့ JDM နေပေါ့နော်ဟိုမှာ Porsche ဒီကောင်ကဒါဘိုင်းလေ718လေ911Cabriolet Okay ဒီမှာ Subi လေးရှိတယ်350
ဘက်မှာကကြတော့ဒါ Lamborghini Urus နဲ့ဒါလည်း Ferrari 458ပဲ Urus ကိုပန်းအောင်လေးကတ်တာဆောင်းမိုက်ပါလေ Urus ရဲ့သူ့ရဲ့လုံးဝပန်းအောင်လေး wrap ထားအောင်နော်အားလိုက်ပါလေဒါဟုတ်ဒါ458ဟုတ်မှန်ပါတယ် Ferrari F8 Tributo ဒီကလည်းဒါ YouTube မှာဆောင်းနာမည်ကြီးရဲ့ McLaren ဖြစ်ပါတယ်စစ်စဲရောင်နဲ့ဟာပေါ်နေနဲ့ဒီကတော့နာမည်ကြီးပါတယ်ခုနကကိုရီးယားဒါအင်ဂျင်ဘေးဖွင့်ပြတာပါလေ That goes up the wing side, and then if the force is there, at the bottom you see a little stick. Force တာပါโอเคကျွန်တော်ဒီဘက်ချမ်းမှာနည်းနည်းပတ်ကြည့်ပြီးဆိုတော့ကျွန်တော်ကိုဘက်မှာပြန်သွားမယ်ပေါ့နော်ကိုဘက်မှာဒါ BMW တွေရှိရယ်ဒီမှာ JDM တွေလည်းရှိတယ်အများကြီးပဲ34လည်းရှိကျွန်တော်ပဲကိုဘက်ကနေတန်းနော်ကိုဘက်ကကျတော့ဒါ Lambo တွေထားတာဖြစ်ပါတယ်ကျွန်တော်အဲ့မှာအရင်သွားကြည့်ပါမယ်ဒါ C53 AMG D8 ဒီမှာကကျတော့ Aventador ဖြစ်ပါတယ် Caesar door တွေနဲ့ပေါ့နော်ကိုဘက်မှာကျတော့ Huracan ဖြစ်ပါတယ်ဟိုမှာ GTR ဖြစ်ပါတယ်ဒီက Aventador ရဲ့ main fan ကိုကြည့်မယ် Aventador SE bucket seat နဲ့ကားတွေကအစားကာဗွန်နေနဲ့ပါဒီကတော့ဒါ V12 engine နဲ့ဖြစ်ပါတယ်โอเคဒီမှာ GTR ရှိမယ်34 GTR ဒီမှာ winner ride in this 34 Skyline နဲ့တော့ scan ဖက်ပြီးတဲ့အခါကျတော့ winner 9 ယောက်ရွေးမယ်ရေးပြီးတဲ့အခါကျတော့မှဒီမှာလိုက်စီးခွင့်ကိုမဲနိုင်ပြီးမှာပေါ့နော်အဲ့လိုဖြစ်ပါတယ်လိုက်တော့ပြီးတော့ပါဘူးကျွန်တော်ဟိုဒီမှာ Nissan GTR 20 facelift နဲ့ပါโอเคဒီမှာဒီတော့ပေါင်9000ပဲထားပါတော့သင်ရည်ပြောင်းသွားတယ်နော်ဆိုတော့ဘက်မှာကျတော့ Huracan Evo Spider ပေါ့နော်ဒီကောက်လည်းကျွန်တော်အတွင်းကန်းပြဒီကောက်ကျတော့ Huracan ရဲ့အတွင်းကန်းဖြစ်ပါတယ်ဒီနိုးနေတော့3600ရှိတယ်โอเคဒီမှာကUrus တရားကျွန်တော်ကအများကြီးပြတယ်โอเคဒီမှာလည်း McLaren model တော့သိချင်အောင်ကြည့်ပါMcLaren 765 LT ပါဒါ UK ကထုတ်တဲ့ကားပါတော့ဒီမှာလည်းကာဗွန်နေနဲ့ပဲexhaust kit ကလေးခွန်းBMW M4 မှာတော့ဒီကဒီကရဲ့ပြင်လာတော့ဘာကားတိုင်းပဲ Oh my god ဒီမှာက Ford GT ကိုပါတော့ဖက်ရအောင်ဒီ Ford GT ကသူကလူတိုင်းအောင်မရောင်းပါဘူးဒီကောင်ဝယ်ရဖို့တော်တော်လေးခက်တယ်ပေါ့နော်အများကြီးပဲ paperwork တွေလည်းအများကြီးလုပ်ရပါတယ်ဒါ limited
နံပါတ်နဲ့ထုတ်ထားအောင်အရင်ရှားပါတယ်မြန်မာပြည်မှာရှိတဲ့ဟာကျတော့ 4GT အဟောင်းပေါ့နော်ဒီကောင်ကအသစ်ဖြစ်ပါတယ်ဒါ 4G Legendary Garden ဒီပေါ့နော်ဒီရှိက Avenue တော့ကဆောင်းလိုက် sorry ဒီဘက်ကကျတော့ customer ပြင် Spanish ဒီကောင်တွေတော့ကျွန်တော်သိမကြိုက်Shelby sorry ဒါကြောင့် Bastian ဟိုမှာစီစာတော့တက်ထားတယ်နော် for sale လို့ပြောပါတယ်ပေါင်6000ပဲဖြစ်ပါတယ်ပေါင်6000ပဲတယ်ငွေ3000ကျော်ပါလိမ့်မယ် Shelby GT 350နော်GT 500တောင်မဟုတ်သေးဘူးပေါင်6000ပဲရှိတယ်ဟိုမှာ Mercedes AMG GT ဒါကချက်တော့နှစ်စီးကိုကျန်တာပါဒီကောင်လေးက matte white နဲ့ဒီကောင်က matte black နဲ့ပြီးတော့ပိုက်ပါတယ်အဲ့အပတ်တော့ရအများကြီးပဲပါဒါကအပတ်တော့ SV ဒီအောင်လေးရသွားလာဟွာလေးနဲ့ဒါလည်းဘယ်တော့ပေါ်တော့ရလည်းမတော့ကလေးလိုလေးသတိရထားပါတယ်ဒီကပါလေဒီက McLaren ပါလေ McLaren နဲ့ဒါက Porsche 718ဒီပါဒီကောင်လေးတော့သဘောကျတယ်Ford Mustang Shelby GT 600ဒါလည်း rare car ပေါ့နော်ရှားပါတယ်ဒီကောင်လေးဒါလည်းဈေးရင်ကြီးပါဒါလည်း34ရှိရယ်ဒါ Honda Civicကျွန်တော်နောက်ထပ်ဆက်ကြည့်လိုက်34 GT ရမို့ကျွန်တော်34 GTD ဒါ33ဒီရတာ GTD လာတော့သိတယ်ဆောင်းရဲတန့်ပြန့်နေရတယ်သင်ငယ်နေOh my god နောက်ဆုံးကျွန်တော်ဒီမှာဆောင်းရမ်းတွေးကျင်နေတဲ့ကားရတွေးပါတော့မှာKoenigseggဖြစ်ပါတယ်Koenigseggဆိုရင်Need for Speed နဲ့လူသိများပါလိမ့်မယ်ဟိုက video လောက်လာခါခါဖြစ်ပါတယ် Yeah ဒီရဲ့ paint job ကိုတဲ့ကာဘော်မှသိမ်းအောင်တယ်ဆောက်ရမ်းမိုက်ပါတယ်ဘယ်ဘက်မှာသူနောက်တစ် view ကိုအကုန်လုံးဖွင့်ပြထားတယ်ဘယ်ဘက်ကကြားကွာEraဆောင်းရမ်းမိုက်တာတော့ကြားကွာဖြစ်ပါတယ်ဒါလည်းFord GT40 Retractable spoilerဒီကားကတော့ကျွန်တော်မြန်မာပြည်မှာအများကြီးတွေ့ရတဲ့ Chaser ဖြစ်ပါတယ် Toyota Chaser V ဒါကတော့ဒါ retro တွေ classic တွေအများကြီးပဲစက်ကောင်တွေကကျွန်တော်နားမလဲဘူး
သိလည်းမကြိုက်တော့မကြည့်တော့ပါဘူးဘက်မှာတော့ cost တွေရှိတယ်GT 300ဖြစ်နေတယ်ဟုတ်တယ်ပေါ့300 911မှာ300ပါဒီကဒီ bucket seat တွေဖြစ်သွားမယ်နောက်မှာ roll gauge တွေပါတယ် roll gauge က half roll gauge ပေါ့နော်အဲ့လိုပြောင်းသွားတယ်ပြီးတော့ဒီ CRI တွေပါပြောင်းသွားတယ်အင်ဂျင်ကလည်း 3.8 flat 6တော့လာအဲ့ဒီအင်ဂျင်တွေပါโอเคတော့ဒီကားရဲ့ paint job ကိုကြည့်တယ်အောက်ထဲမိုက်တာLet's go together. ဒီ Mustang ရလည်းရောင်းပါပါ6000ပဲပြောပါတယ်။ Okay ဒီဘက်မှာဆက်ကြည့်ရင်ဒီကောင်က AMG GT ဖြစ်ပါ GTR တော့မဟုတ် GT ပဲပေါ့နော်။ V8 Fine Turbo နဲ့ရှိအောင်မလဲကျွန်တော်ထင်ဒီ floor မှာတော့ဒီလောက်ပါပဲဆိုတော့တခြားအထက်တွေရှိသေးရပေါ့နော်ဆိုတော့တခြားအထက်တွေမှာသွားကြည့်ကြည့်ပါဦးဒီကောင်လေးကလည်း Ford Mustang Shelby GT 900ဖြစ်ပါတယ်ဒီရဲ့အလွိုင်းနေဆိုရင်ဒါ carbon အလွိုင်းနေနဲ့ဟိုက Brembo ဒီရဲ့ brake disc ကြီးနဲ့ဟိုင်းဆိုရင်ကြည့်လိုက်ဗျာလဲလိုက်တယ်ဟို brake တွေလည်းကောင်းမိုက် Shelby GT 900ဖြစ်တော့ဒီတိုင်ကုန်တွေပါလေပြောင်းသွားပါတယ်ဟိုက pure American muscle ပေါ့နော်ဒီကောင်โอเคအခုတော့ကျွန်တော်တို့ကြည့်ထားတာနည်းနည်းတော်တော်လေးစုံတလောက်ဖြစ်နေပေါ့နော်နောက်ဆုံးကြံတာဟိုမှာ BMW M3 တွေ M4 တွေမကြည့်ရသေးဘူးအဲ့ဒါလေးသွားကြည့်ပါမယ်တော့ပြမယ်ပေါ့နော်โอเคဒီမှာ BMW line up ပေးပါgeneration နှစ်ခုပေါ့နော်ဒီ M3 တွေ M4 တွေမှာဒီအရောင်နဲ့ပေါ့နော်သူတို့ခေါ်တော့ဒါ British Racing Green လို့ခေါ်မလားမသိဘူးဒီအရောင်ကဆောက်ရမ်းလာပါတယ်ဒါကျွန်တော်ကြိုက်ဆုံးပဲဒီအရောင်ကြီးကတော့သူ့ရဲ့ signature အရောင်လို့ဘာလို့တော့ဖြစ်တယ်ဒါပေမဲ့ကျွန်တော်လုံးဝမကြိုက်ဘူးဒါ M4 ကြီးပါဒီအရောင်ကြီးကလည်းကြောင်တယ်လို့ထင်တယ်နေလုံးနေရမ်းကြနေလို့ကျွန်တော်နောက်မှပဲသွားကြည့်ပါတော့မယ်။ Okay ဒီမှာတော့ဒါကျွန်တော်တို့ Range Rover Autobiography နောက်ဆုံးထွက်တဲ့အစ်စ်ပေါ့နော်ကျွန်တော်မြန်မာပြည်မှာတော့ဝင်မလာတော့ဘူးဘာလို့ဆိုတော့ဒီ permit တွေပိတ်လိုက်လို့ပေါ့နော်အဲ့တော့ကျွန်တော်ဆက်လိုက်ပြပေးမယ်။အဲ့တော့ဒါ Autobiography အစ်စ်ရဲ့ interior ပါဒီ CRN တွေပြောင်းသွားတယ် center console တွေအကုန်ပြောင်းသွားတယ်အများကြီးပဲ upgrade လုပ်ထားတယ်ပေါ့နော်။ခုံတွေကတော့Range Rover ရဲ့ design တိုင်းထုံးစံတိုင်းအတိုင်းပဲပြီးတော့ဗာတွေပြောင်းမလဲဆိုတော့ဒီနောက် design တွေဗာပြောင်းတယ်ပေါ့နော်ဒါတော့နောက်အတွင်းထဲမှာindividual seat နဲ့တော့မဟုတ်ဘူးဒီကောင်โอเคဒီမှာနောက်ကကြေးလိုက်ပြောင်းသွားတယ်ပေါ့နော်ကြေးလိုက်ကဒီကနေတစ်ဆက်လိုက်တာဒီဘက်ထိဒါကြီးကလည်း modernize ဖြစ်သွားတယ်ပေါ့နော် futuristic ဆန်သွားတယ်ဒီ Range Rover ရဲ့ဒီ Royal ဆန်တဲ့ design အနေနဲ့ကွဲထွက်သွားတယ်လို့ပြောရလိမ့်မယ်ဟိုဘက်ရောက်နေတယ်ဒီ Urus ကသွားလာF8 Tribute လည်းသွားမိုက်ပါတယ်ဒီကောင်ကလည်း Mercedes S-Class 2022ဒီမှာဝင်လာတော့ပါဘူးတော့အဲမှာချက်ပြပါမယ်ဟိုကဖုန်းတွေကိုကြည့်လိုက်ဟော pure luxury ပြီးတော့ဒီအလဲမှာကျတော့ဒီtouch screen ကြီးနေပေါ့နော်လေးဖြစ်သွားတယ်ဒီ CRN design တွေပြောင်းသွားတယ်ဒီမှာလည်းပြောင်းသွားဒီကောင်ကဒီနောက်ဝင်းတွေပဲခောက်တဲ့ကောင်ဖြစ်ပါတယ်ဒီနောက်ဝင်းကလိုက်ခောက်ပါတယ်ကိုယ်လည်းချင်းကြတယ်ဒါကတော့ဒါ rear seat ပါဒီမှာဖြစ်လို့လေးနဲ့
တိတ်နမ်းမဆန်တော့ဘူးရှေ့လည်းပြဒါတော့ရှေ့ပဲ face lift တက်တိုင်းပါโอเคဒီကောင်ကပါနေတယ်ဒီကောင် GR GR Yaris တော့ Toyota နေဖုန်းထုတ်ထားတဲ့ဒီ performance hot hatch ပေါ့နော်ဒီကောင်လည်းရောင်းအားရန်ကောင်းပြီးတော့ဈေးလည်းတော်တော်များပါတယ်သင်္ကန်းလည်းပြ manual နဲ့ဒီကောင်ကဟိုဟာလေးနဲ့ပေါ့3လို့ engine နဲ့ဟို horsepower ဘယ်လောက်လဲမသိဘူးတေချာတော့မမှတ်မိတော့အများကြီးပဲထွက်လာပြန် performance ကကောင်းမိုက်တယ်ဒီမှာ GR WRC edition 6-speed manual နဲ့ဒီမှာတနေ့ကိုပေါင်200နဲ့ငားလို့ရပါတယ်။ဟိုကောင်လည်းငားလို့ရပါတယ်ဒီကောင် S900 ကိုလည်း S900 တနေ့ကိုပေါင်450နဲ့ငားစီးလို့ရပါတယ်။ဒီမှာက G-Wagon ပါ G-Wagon ကတော့ရှိပါတယ်မာပြည်မှာလည်းအဲ့တော့ဒီကောင်တော့မပြတော့ပါဘူး။ Okay ဥပမာ review လုပ်သွားပါပြီ။ကားကြီးလည်းLamborghini Club UK ဆို oh shit what the fuck တော့ wreckage ဘာဖြစ်တာလဲတော့မသိဘူးဖြုတ်သွားတယ်အဲဒီကောင်က tire ဘလိုကြီးပြကျွန်တော် ground attachment မှာလည်း tire ဘလိုပဲဟိုဘက်မှာလည်းဟိုဘက်ကမှစီရတဲ့ကိုဟိုကောင်ကတော့ရှားတယ်ဆိုတော့ဒီ Aventador ကလည်းရောင်းဖို့ပြထားတယ်ဒီလိုအနေနဲ့ပေါင်း3,000လေးတော့ပြထားတယ်ရှိပါတယ်ဒီရတော့ပေါင်းပြပါဒါတော့ FP ပဲရှိသေးတယ် FPG မဟုတ်သေးဘူးဒီကောင်က model ကလည်းနည်းနည်းနှိမ့်တဲ့ထဲပါလိမ့်မယ်ကျွန်တော်ထင်ဒါ2012ကနေ14 15တခုခုပေါ့နော်အဲ့ဒါဖြစ်ပါလိမ့်မယ်ဘက်က C63 V8 နဲ့ပေါ့နော်ဒီကောင်ကလည်း2014လို့ပါတော့တက်နေတယ်။ဒါနဲ့ရောင်းပါလား။ဒီကတော့ပေါင်9000ရှိပါတယ်။2013 model ပေါင်9000ဒါမိုင်းက6000ဝယ်သုံးထားပြီပေါ့။ဒါတော့ဒီကဆောင်းများပါသေးတယ်။โอเคကျွန်တော်ဒီမှာဒါလေးမပြဘူးဒီကောင်က NSX ပါ Honda ရဲ့ဒီ Supra တို့နဲ့အပြိုင်ထွက်ခဲ့တဲ့ကားပေါ့နော်ဒီရဲ့ legendary ကားပါ1991မှာ register လုပ်ထားတဲ့ horsepower 270 horsepower ထွက်တယ်ပေါ့နော် NSX ပါဒီဟာလေးလည်းမြန်မာပြည်မှာတည်ရှိရထင်ပါတယ်ဒီမှာအယုံလေးနဲ့Okay ဒီမှာက Skyline GTR မှာ Midnight Purple နဲ့ဖြစ်ပါတယ်။ဟိုကစောက်ရန်တန့်ပြန့်နေရပဲပေါ့။မချူလိုက်။ဟိုကတန့်ပြန့်။ဆက်။ဘာက classic လေး။ဘောစနေပါရတော့ကျွန်တော်မလေး။ရတော့M150i လား M1 လား M150i ဖြစ်ပါလေโอเคဒီကောင်လေးကကျွန်တော်ဆောင်းရကြိုက်တဲ့ Audi ပေါ့နော်ဒီကောင်က Audi Audi Q8 ဗျ RSQ8 တော့မဟုတ်သေးဘူးဒီဟုတ်တယ် RSQ8 RSQ8 က price tag ကပေါင်3သိန်းရှိပါတယ်ပေါင်3သိန်းကိုပါ
ဒီကောင်ကမလို့ကြိုက်ရတယ်ဆိုတော့ဒီကောင်နဲ့ဟိုဘက်မှာကျွန်တော်ပြခဲ့တဲ့ Lamborghini Urus နဲ့ဟာသူ့ရဲ့တီဆောက်ထားတဲ့ platform တွေ engine တွေကအတူတူပဲဗျာဒါပေမဲ့ဒီ Lambo ကကြတော့ဒီ Lambo brand ဖြစ်သွားတဲ့အတွက်မလို့သူ့ရဲ့ brand ရဲ့ hype တာကြောင်းလို့ပေါ့နော်ဈေးက3ဆလောက်กว่าတယ် Lambo ဆိုရင်ပေါင်3သိန်းရှိတယ်ဒီကောင်ဆိုရင်ပေါင်3သိန်းပဲရှိတယ်ဆိုတော့ performance ချင်းအတူတူပဲဒီကောင်ကဈေးက3ပုံတော်လောက်Lambo ရဲ့3ပုံတော်လောက်ပဲရှိရပါတော့ဒီကောင်က design လည်းဆောင်းမိုက်တယ်ဒီဘက်ကတော့ RS3 တဲ့ကျွန်တော်ကြိုက်တာဒီဘက်က RS6 စောက်ရမ်းကြိုက်တယ်ကျွန်တော်ရဲ့ Audi ထဲမှာအကြိုက်ဆုံးကားပါတော့သူရဲ့ data running light တိုင်းကာလာရော show ဆောင်းမိုက်တယ်ဒီကောင်ကဈေးကိုဈေးက3,900ပဲရှိတယ်ဈေးလဲဆောင်းရမ်းများတယ်တကယ်လည်းဟောAudi ထဲမှာဆောင်းရမ်းကြိုက်တဲ့ကားဒီကောင်ကတော့ဒီ wagon design နဲ့လာတယ်နော်သူကတော့ကြိုက်ချင်မှကြိုက်တယ်ကျွန်တော်ကတော့ဆောင်းလို့ဒီမှာ S10 လေးရှားပါပါပေါ့နော်သူကစုံနေပါပြီကျွန်တော်လိုက်ကြည့်နေပါ34 GTR နောက်တစ်ခုဖြစ်ပါတယ်လုံးဝကြာအောင်လေးနဲ့ဆောင်းရမ်းတန့်ပြန်ကျွန်တော်ဘာကိုင်းလည်းမသိပါဘူးဒီမှာတော့ Mustang နဲ့နေပါဘာကလည်း350ဒီမှာ series ပေါ့နော်350ဒီရဲ့သင်္ကန်းလေးကိုရှိုးလိုက် Yeah bro ဟိုကဒီလုံးကာဗွန်နေနဲ့ဟိုက dashboard မှာကြားလိုက်ပုံစံနေထည့်ထားတာရိုးကောင်းနေတယ်ဒီကပြကြားလိုက်နေထည့်ထားတယ်ပြန်ပြန်နေရပဲဘယ်မှာလဲEl Cantara နဲ့ပြန်ချုပ်တာဟောရေးလဲဆင်းလာတော့ကားလေး Adam C goes to all car shows နောက်မှလည်း Uber နဲ့ How many car shows did last year? I really need to remember this. It's something like 120 words, which is an average of 2 a week. Which doesn't sound like much, but to keep doing that. ကျွန်တော်အခုရိုက်တာ3လလောက်လည်းဖြစ်နေပြီနောက်ထပ်တစ်ထပ်တော့ကြံသေးရပြောတယ်အဲ့ဒါတော့ကျွန်တော်မသွားနိုင်တော့ဘူးပေါ့နော်ဘာလို့ဆိုကျွန်တော်ဖုန်းကအားကုန်တော့ပါဗျရောက်ကြတဲ့ရိုက်နေတော့ဖုန်းကဘယ်တော့မှမကြံတော့ဘူးအဲ့တော့ဒီမှာဆိုရင်ဗျာမြင်ရရဗျနောက်မှဆိုရင်ကြည့်လိုက်လူတွေဆိုရင်အများကြီးပဲဒါဝင်ကြေးကအနည်းဆုံးပေါင်30ကနေစပြီးတော့ပေးရတယ်ပေါ့နော်30ဆိုရင်မြန်မာငွေ9,000 သိန်းတော့ရှိရပေါ့နော်300နေစပြီးတော့ပေးရတယ်ဒီမှာကလေးတွေရောယောက်ျားလေးရောမိန်းကလေးရောအများကြီးပဲလူတွေကဒီကားတွေနဲ့ပတ်သက်ပြီးတော့အရင်စိတ်ဝင်စားရပါတော့တကယ်တော့မြန်မာပြည်မှာကျတော့ကျွန်တော်တို့စီမှာကျတော့ပေါ့နော်လကားနေနဲ့ပြန်ကားဆိုရင်မုန်းနေကြအများတယ်ပလိန်းကတော့ပြန်ကားစီရင်ကိုမုန်းနေကြတဲ့လူများရပါတော့ဆိုတော့အဲ့လိုတွေမဖြစ်ရအောင်မြန်မာပြည်မှာလည်းဒီမျိုးကားမီလေးရှိစေချင်တယ်ပေါ့နော်အခုလောက်တော့လုံနေကြတယ်ဒါပေမဲ့ကျွန်တော်တို့မြန်မာပြည်ကကားရှာကြီးလည်းအများကြီးတိုက်လို့ဖို့လိုပါသေးတယ်โอเคဆိုတော့ကျွန်တော်ရဲ့ဒီနေ့ကားမီကိုသွားလေတဲ့ vlog ကတော့ဒီလောက်ပဲဖြစ်ပါတယ်ဆိုတော့နောက်ထပ်ဒါမျိုး vlog တွေလည်းအများကြီးထပ်လုပ်ပါမယ်ခင်ဗျာ channel ကိုလည်းsubscribe လုပ်ထားပေးကြဖို့မေတ္တာခံပါတယ်အားလုံးပဲကျေးဇူးတင်ပါခင်ဗျာ